မင်္ဂလာပါရှင်ကျမတို့မြန်မာလူမျိုးများအမျက်တနိုးတံမိုးထားပြီးတောင်းဝင်းနပန်းလိုအသိမဲ့ပြုခေါ်တင်လာခဲ့တဲ့ပန်းတမျိုးကတော့သစင်ပန်းဖြစ်ပါတယ်ရှင်မြန်မာမိများလက်ထက်တော်ခါကသစင်ပန်းဟာဘီဟင်မီပြားတို့သာဦးပြပြပန်းစင်ခွင့်ရလို့တောင်းဝင်းပန်းအဖြစ်အသိမဲ့ပြုကြရပါတယ်သစင်ပန်းဟာတက်ပြန့်စင်ကြဲတဲ့နေရာမှာသာပေါက်တဲ့ပွင့်တဲ့တော့ကြောင့်တက်စင်ပန်းလို့ခေါ်ကြပြီးနေတော်လာမှာပွင့်ပြီးနက်တွေအများဆုံးကြိုက်ကြလို့နက်ပန်းလို့လည်းခေါ်ကြပါတယ်။သစင်ပင်ဟာတိခွအမျိုးရင်းစုမှာပါဝင်ပြီးတစ်နှစ်တစ်ခါသာပွင့်တဲ့အပင်မျိုးဖြစ်ပါတယ်။သစင်ဥကိုတိကိုင်းတိခက်အုံငုံတို့မှတွေ့ခဲ့ပြီးတန်တန်ပြန့်ပြန့်စိုက်ပျိုးရပါတယ်။သစင်ပင်ဟာဥမှထွက်တဲ့အပင်လေးမျိုးဖြစ်ပါတယ်။မြေမှာမပေါက်ဘဲစိမ်ကြီးတောကြီးထဲမှာပေါက်တတ်တဲ့အပင်မျိုးဖြစ်လို့ရှေဝနယ်သားစာဆိုတော်ဥတို့ကစိန်ကြီးမြိုင်ကြီးရေကြီးတော်တောင်နေရောင်မခပန်းပြန်ပင်စင်မြင်းနှစ်ရံဖက်ခက်လက်စိမ့်မြမိုးမခဘူးလို့ဆက်ဆိုခဲ့မှုပါတယ်ရှင်သစင်မန်းစိုက်တော့မယ်ဆိုရင်အဓိကအရေးကြီးတာသစင်မျိုးဥဖြစ်ပါတယ်ရှင်။သစင်ဥဟာစိမ့်မျိုးရောင်လုံးရှိသွဲဖြစ်ပြီးရေပူရအဖြစ်တလက်မတတာခန့်ကြည့်ပါတယ်။သစင်ဥအရင်မှရွက်ကလေးတစ်ရက်ဓမ္မမုတ်နှစ်ရက်ဟာမုတ်ဥကြစာမှာထွက်လာတတ်ပါတယ်။အရွက်ဟာတလက်မမှသုံးလက်မထိရှိပြီးအစိမ့်မှုရောင်ရှိပါတယ်။အလဲကျောမကြီးတစ်ခုသာပါပြီးရွက်သားကတော့ပြောင်းချောပါတယ်။သစင်ပန်းပွင့်ချိန်မှာတော့အရွက်များကျွေလေးရှိပါတယ်။ကျမတို့သစင်ပန်းကိုစိုက်တော့မယ်ဆိုလို့ရှိရင်ဒုတိယတစ်ခုရေးကြည့်တာကတော့အုံစံတုံးပါရှင်သစင်မျိုးဥများကိုတော့ကရင်ပြည်နယ်တပွဲရခိုင်ရိုးမှဒေသများမှဝယ်ယူရရှိနိုင်ပြီးစိုက်ပျိုးနိုင်ပါတယ်သစင်စိုက်ပျိုးသူအများစုကတော့တဝယ်မျိုးဥကိုသာအများဆုံးစိုက်ပျိုးကြပါတယ်အခုကျမစိုက်တဲ့မျိုးကတဝယ်ပန်းဥမျိုးပေါ့တဝယ်မျိုးကတော့ပန်းသားခဲတယ်ထောက်လျှောက်နှာလဲနှာတယ်ပန်းသားလည်းပွေးတယ်ဒီစိမ့်ပြီးတော့နှာနေတာပေါ့တဝယ်မျိုးကတော့သူအမျိုးအစားအကောင်းဆုံးပဲတဝယ်ကတော့စီဝါပြည့်စိုက်မယ်ဆိုလို့ရှင်လည်းတဝယ်ကအဆင်ပြေဆုံးပါပဲတာဥနဲ့မေဥနဲ့ခွဲတယ်ဆိုလို့ရှင်တော့အမေဥက6တယ်တာဥကဆူဆူပြေပြေရှိတယ်ဒီတာဥကိုစိုက်မှနောက်ထပ်အဆိုးအသစ်ထွက်မယ်အဆိုးအသစ်ကနေမှပန်းပွက်မယ်ဆန်တုံးတိုင်းဟာသစင်ဥနှစ်ပိတ်တာဝင်ဆက်ပါတယ်သစင်ဥတစ်ပိတ်တာကိုမြမောင်ငွေကျက်2သိန်းရနေပြီး2သိန်းခွဲ3သိန်းအထိရှိတတ်ပါတယ်ရှင်အုံးဆန်တုံးကိုကျမတို့ဈေးကွက်ထဲမှာဝယ်ယူရရှိနိုင်ပါတယ်ရှင်အုံးဆန်တုံးတစ်တုံးရဲ့တန်ဖိုးကအနည်းဆုံး12,000မှ13,000 14,000 အထိရှိတတ်ပါတယ်သစင်ပန်းကင်ကတော့ဥတက်အရင်ရဲ့နှဘေးမှာထွက်ပြီးပန်းကင်အဖျားကသေးပြီးညွန့်ကျနေတတ်ပါတယ်။သစင်ပန်းပွင့်ဟာတင်းငယ်ပြီးအလေမှာဝစ်ဆံပါရှိပါတယ်။သစင်ပန်းပွင့်အယောင်၄မျိုးရှိပါတယ်။သစင်ဖြူ၊သစင်ဝါ၊သစင်နီ၊သစင်နှစ်တို့ဖြစ်ကြပါတယ်ရှင်။သစင်ဖြူနဲ့သစင်ဝါမျိုးကိုသာအများဆုံးတွေ့ရတတ်ပြီးသစင်နီနဲ့သစင်နှစ်ကတော့အလွန်တွေ့ရခဲ့တဲ့မျိုးဖြစ်ပါတယ်ရှင်။သစင်ပန်းဟာအင်းဆောင်၅ပါးဆေးဘက်ဝင်ပင်ပြင်းပြီးတင်းပြတ်နဲ့မှုရနေရှိပါတယ်ရှင်မြမဆေးခြင်းအလိုရသစင်ပွင့်ကမွေးဝေငိုင်းမြည်ခြင်းခေါင်းကိုက်ခြင်းမျက်စိနာခြင်းတို့ကိုတက်တာပြောက်ရင်းစေပါတယ်မြမဘရဆေးဆရာများကဆေးဖော်ရမှာအလွန်စွမ်းနဲ့သစင်နီနဲ့သစင်နှစ်တို့ကိုတော့ရှာဖွေပြီးဆေးဖော်ကြပါတယ်
င်းနဲ့တဆင်ပန်းဖြစ်ဖို့အတွက်ပန်းအုပ်များကိုကြိုတင်စုဆောင်းထားပြီးလေးလုံးအင်းများတဲ့နေရာမှာထားရပါမယ်။တောင်ဝင်းတဆင်ပန်းကိုပန်းပွင့်ပြီးမတ်လ၊ဧပြီ၊မေလလောက်မှာစဆိုက်လို့ရပါပြီရှင်။တဆင်စိုက်ပျိုးချိန်ရောက်တော့မယ်ဆိုရင်အုံးစံတိုင်းတွေကိုပိုတက်စေး၊မိုတက်စေးတွေပြန်ပြီးဥကလေးတွေကိုတောကြထိုးတံနဲ့စိုက်ပြီး15ရက်ကျော်မှစတင်ရေလောင်းရပါမယ်။ဇင်ပန်းကိုရန်ကုန်နဲ့မန္တလေးမြို့များမှာဈေးကွက်အများဆုံးရရှိပါတယ်။ဒီဇင်ဘာလနဲ့ဇန်နဝါရီလများကတော့ဒဇင်ပန်းလိုင်လည်ရတဲ့အချိန်ကားပဲဖြစ်ပါတယ်ရှင်။ဒဇင်ပန်းကိုင်းတစ်ခတ်ကိုအနည်းဆုံး500 1000 2000 3000 4000 5000 အများဆုံး7000ထိဈေးနှုန်းရှိတတ်ပါတယ်ရှင်။ဒဇင်ပန်းမွေးခြင်းရောက်လို့ရှိရင်တော်ဝင်ဒဇင်ပန်းကိုမြမအမျိုးသမီးများစုဟာမင်္ဂလာဆောင်ပွဲတွေအလှတန်းပွဲတွေနိုင်ငံတော်ခမ်းနားပွဲတွေမှာအမျက်တနိုးတံမိုးထားပြီးဖန်ဆင်တတ်ကြပါတယ်ပန်တဲ့အခါကျတော့ဒီကူလေးတွေကနေပြီးတော့ဖြတ်ပြီးတော့မှပန်တဲ့လူရှိတယ်တချို့ကျလည်းဥနဲ့တွဲရဲ့ကြီးပန်တယ်ပေါ့နော်ဥနဲ့တွဲရဲ့ကြီးပန်တော့လည်းပြန်ပြီးတော့ထားတဲ့အခါကျတော့ကြာရှည်ခံတာပေါ့အခုဖြတ်လိုက်တဲ့အခါကျတော့ကြာရှည်မခံဘူးပေါ့ဒီဖြတ်လိုက်တဲ့ဥလေးတွေကကျမတို့ကနာမည်နဲ့အတွက်ကိုပြန်ဆိုက်ကြတယ်ပြန်ဆိုက်ကြတာထိုးပြီးတော့ဆိုက်လိုက်လို့ရှိရင်ဒီအမေဦးဖြစ်သွားမယ်အမေဦးကနေသားတက်ထွက်မယ်သားတက်ကနေမှနောက်နေ့အတွက်ပွင့်ပွင့်မယ်ပေါ့ဒါတော့မပွင့်သေးဘူးပေါ့ဒီမှာတော့အမုံအွားလေးကိုပူပါတာအော်လာပို့တဲ့အခါကျတော့ဒီအမုံအွားလေးကနေမှသူ့အန်သူပွင့်လာမှာပေါ့တင်မှုမြို့ဝင်မင်းစာလက်မပါပဲ क्वे ရဈေးပြီးရောက်လို့များမြင်မလားတည်ခြင်းတည်ရှင်ချင်းရှင်အင်မတက်အင်တန်ရာဇဝတ်တော်ခံရသည်မြက်ပံတော်ပန်းခိုင်လုံးလန်းကိုခိုလောင်းပန်းပွင့်ဘေကုံเจ้าဝင်မတော်ဖုံးနှင်ကန်နေရွှေတစင်